အလုံးဝမင်္ဂလာပါအင်္ဂလိပ်အက်ဂျူကေးရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G7 သင်ယူအခန်း3ရဲ့လမ်းစမ်း30ပဲဖြစ်ပါတယ်ဆရာတို့ worksheet 4ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာဆိုရင်အောက်ပါကိန်းတို့ကိုကိန်းမြင့်ပေါ်တွင်နေရာချပါလို့ပြောထားပါတယ်ပေးထားသောကိန်းတွေကိုကိန်းစစ်မြင့်ပေါ်တွင်နေရာချပေးရမှာပဲဖြစ်ပါတယ်နံပါတ်ကကြီး -1.2 လို့ပေးထားပါတယ်အနုဘက်ကိုသွားပေးရမှာပဲဖြစ်ပါတယ် 0 နဲ့ -1 ကြပါနှစ်ပုံပုံရင်တပုံကိုယူပေးရမှာပဲဖြစ်ပါတယ်ယခုများပြားလိုက်သောနေရာသည် -1.2 ဤနေရာပဲဖြစ်ပါတယ်နမခါကွေ -1.2 လို့ပြောထားပါတယ် -1 ကိုကြော်ပါတယ်နှစ်ပုံပုံရင်တပုံကြော်ပါတယ်ထို့ကြောင့် -1 နဲ့ -2 ကြားမှာရှိမှာပဲဖြစ်ပါတယ် -1 ကိုကြော်ပြီးတော့နှစ်ပုံပုံပေးရပါမယ်နှစ်ပုံပုံရင်တပုံကိုယူပါမယ်ယခုများပြားလိုက်သောနေရာသည် -1.2 ဤနေရာပဲဖြစ်ပါတယ်နမကငယ် 1.2 ပါ+1.2 လို့ပြောသည့်အတွက် 0 နဲ့1ကြပါနှစ်ပုံပုံရင်တပုံကိုယူပါမယ်ယခုများပြတော့နေရာသည် 1.2 ဤနေရာပဲဖြစ်ပါတယ်နမကကြီး 1.2 ဤနေရာကိုဖော်ပြခိုင်းတာပဲဖြစ်ပါတယ် 1 နဲ့ 2 နဲ့ကြားကိုနှစ်ပုံပုံရင်တပုံယူပါမယ်ယခုများပြတော့နေရာသည် 1.2 ဤနေရာပဲဖြစ်ပါတယ်နံပါတ်က 2.1.2 ပါ2နဲ့ 3 ကြားကိုရှာပေးရမှာပဲဖြစ်ပါတယ်နှစ်ပုံပုံရင်တပုံကိုယူပါမယ်ယခုများပြတော့နေရာသည်2.1.2 ဤနေရာပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိုက်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ